သင်ကြားပေးတဲ့ Adobe Illustrator class ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ Illustrator မှာအရေးပါတဲ့ Artboards တွေအကြောင်းကိုရှင်းပြပေးသွားမှာပါ။အဲ့တော့ပြီးကျွန်တော်ဒီမှာအရင်ဆုံး file တစ်ခု create လုပ်ပါမယ်။ဒီဘက်က create new ဆိုတာလေးကိုနှိပ်လိုက်မယ်။ပြီးလို့ရှိရင်ဒီမှာ width နဲ့ height ကိုချိန်ပါမယ်။အဲ့ဒီဘေးမှာကျွန်တော်ဒီမှာ pixel နဲ့ inches ဆိုပြီးရွေးလို့ရပါတယ်။ကျွန်တော်ဒီ pixel ကတော့ digital ဓာတ်ပုံတွေအတွက်အဓိကသုံးတာပါ။ inches ကတော့ကျွန်တော်ဒီ print ထုတ်မဲ့ design တွေကိုဒီလက်မနဲ့ printer နဲ့ထုတ်ဖို့အဆင်ပြေအောင်လို့လက်မနဲ့သတ်မှတ်တာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော် inches ကိုသုံးလိုက်မယ်။ကိုကဒီမှာ digital နဲ့သုံးမှဆိုလို့ရှိရင်ဒီ Facebook အတွက် design တွေပါဖန်တီးမှဆိုလို့ရှိရင်တော့ကျွန်တော်ဒီ pixel နဲ့သုံးလို့ရပါတယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာ width နဲ့ height ကို10 inches စီထားလိုက်မယ်။လို့ရှိရင်မှာ color mode ကိုကျွန်တော်ဒီ print ထုတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ CMYK color နဲ့ပဲသုံးမယ်ပြီးလို့ရှိရင်တော့ဒီဘက်မှာကျွန်တော်ဒီ artboard ဆိုတာလေးရှိပါတယ်ဒီ artboard ဆိုတာကတော့ကျွန်တော်ဒီမှာဒီ artboard ကိုနှစ်ခုပေးခဲ့လို့ရတယ်သုံးခုပေးခဲ့လို့ရတယ်ကျွန်တော်ဒီမှာ artboard နှစ်ခုလောက်ယူပြီးတော့ create နှိပ်လိုက်ပါမယ်ဟုတ်ပြီဒီမှာကျွန်တော်တို့က artboard နှစ်ခုထားပြီးတော့ create လုပ်ခဲ့တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ဒီ artboard နှစ်ခုပေါ်လာပါပြီကျွန်တော်ဒီ artboard တွေကဘာတော့သုံးလဲဆိုတော့ကျွန်တော်ဒီ design တွေဆွဲတဲ့အခါမှာဒီရဲ့ artboard ပေါ်မှာဆွဲရပါတယ်အဲ့တော့ကျွန်တော် Illustrator မှာကဒီကျွန်တော်ကဒီ design တွေနှစ်ခုသုံးခုတစ်ခါလဲဆွဲချင်တယ်ဆိုလို့ရှိရင်ဒီ file တွေအများကြီးဖန်တီးကြမလို့ပါဘူးဒီ artboard တွေနဲ့ပဲဒီ file တစ်ခုတည်းနဲ့ artboard တွေအများကြီးဖွင့်ပြီးတော့ဖန်တီးလို့ရပါတယ်အဲ့တော့ဒီခုဒီမှာကျွန်တော်တို့ artboard နှစ်ခုရှိတယ်အဲ့တော့ကျွန်တော်ဒီ artboard တွေအသစ်ထပ်ခေါ်ချင်တယ်ဆိုလို့ရှိရင်ဒီအောက်မှာ tools panel လေးမှာ artboard tool ဆိုတာလေးရှိပါတယ်သူရဲ့ shortcut ကတော့ control နဲ့ O နဲ့ပါဒီ artboard tool ကိုယူပြီးတော့ကျွန်တော်တို့ဒီမှာကိုလိုချင်တဲ့ artboard တွေကိုထပ်ပြီးဆွဲလို့ရတယ်ကျွန်တော်ရဲ့ artboard တွေကို edit လုပ်လို့ရတယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ဒီမှာ artboard တစ်ခုပေါ်ကို click လေးတစ်ချက်တင်လိုက်တာနဲ့ဒီမှာမြားလေးကဘေးပညာရွှေ့လို့ရတဲ့မြားလေးပေါ်လာပါပြီကျွန်တော်ဒါလေးကိုဖိပြီးတော့ကျွန်တော်ရဲ့ artboard ကိုလိုချင်တဲ့နေရာမှာရွှေ့လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ artboard ရဲ့ဘေးတောင်လေးတွေကနေပြီးတော့ကျွန်တော်ရဲ့ artboard တွေကို size ကိုဒီကနေချိန်ကြည့်လို့ရပါတယ်ကျွန်တော်ဒီ file ဖွင့်တဲ့အခါမှာမချိန်ခဲ့ရင်လည်းဒီမှာလာပြီးတော့ artboard တွေကိုချိန်ကြည့်လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ artboard 2ကိုရွေးထားပြီးဆိုတာနဲ့အပေါ်မှာ artboard 2နဲ့ဆိုင်နဲ့ဒီမှာ control panel လေးကြာလာပါပြီ။ Okay ကျွန်တော်ဒါလေးကိုချက်ရှင်းပြပေးမယ်။အဲ့အရင်ဆုံးကျွန်တော်တို့ရဲ့ဒီ artboard ကို file နဲ့ရောက်ခါမှာကျွန်တော်ဒီပြင်ဆင်နေတယ်ပေါ့နော်ကျွန်တော်ဒီ letter တွေပါအတွက်သုံးနေတာဆိုလို့ရှိရင်ဒီဘက်က custom ဆိုရဲ drop down ပေါက်လေးကိုမြားလေးချက်နှိပ်လိုက်မယ်။ပြီးရင်ဒီမှာ letter အတွက်ဆိုရင်သူ size နဲ့သူရှိပါတယ်ဒီထဲကနေလာပြီးတော့ size တွေကိုရွေးလို့ရပါတယ်။ဒီမှာဆိုရင် A3 အတွက်လား B4 အတွက်လားဒါမှမဟုတ် legal size လားလို့ရှိရင်တော့ဒီ iPhone X အတွက် design ဆွဲချင်တာလားဒီလိုမျိုးတွေကိုကျွန်တော်စိတ်ကြိုက် output တွေလာပြီးတော့ size တွေသတ်မှတ်လို့ရပါတယ်အဲ့တော့ဒီမှာ letter လေးတစ်ချက်နေကြည့်လိုက်ဟုတ်ပြီ letter ဆိုရင်သူ့ရဲ့ letter size ဖြစ်တဲ့ဒီမှာဒီ17လက်မနဲ့ဒီ width 17လက်မနဲ့ height က 8.5 လက်မကိုသူသတ်မှတ်ပေးထားတာပါပြီးလို့ရှိရင်ဒီမှာကျွန်တော်တို့ကဒီမှာကျွန်တော်ရဲ့ output ကို orientation ချိန်လို့ရပါတယ်ဒီဘက်ပြီးမှာ portrait နဲ့ landscape ဆိုပြီးရှိပါတယ် portrait ကတော့ down လိုက်ပါကျွန်တော်ဒါကိုချိန်လိုက်တာနဲ့ကျွန်တော်ရဲ့ width နဲ့ height ကလည်းဒီ value တွေပြောင်းသွားမှာပါဟုတ်ပြီကျွန်တော်ဒီမှာတခြားပါရှိသေးလဲဒီမှာ iPhone 8 အတွက်ဆိုရင် iPhone 8 အတွက် screen size เนาะ iPhone 8 ရဲ့ screen size တိုင်းသူကလာပြီးတော့ချိန်ပေးမှာပါအဲ့တော့ဒီကျွန်တော်ကဒီမှာ artboard တွေကိုဒီအရင်ကြီးသွားပြီဆိုလို့ရှိရင် screen ကိုဘယ်လိုချိန်ရမလဲဆိုတော့ view တွေကိုသွားမယ်ပြီးလို့ရှိရင်ဒီမှာဒီ fit all in window ဆိုတာလေးကိုချက်နေလိုက်ပါဒါဆိုရင်တော့ကျွန်တော်ရဲ့ artboard size နဲ့အကိုက် window ကိုဖန်တီးပြီးပါပါဆိုတော့ဒီ keyboard က alt key လေးဖိပြီးတော့ mouse က scroll wheel ကိုသုံးပြီးတော့လည်းကျွန်တော်အချုံးချဲပြုလုပ်လို့ရပါတယ်ကျွန်တော်ဒီ artboard တွေကိုကျွန်တော်ဒီ screen နေရာရွှေ့ချင်တယ်ဆိုလို့ရှိရင် keyboard က space bar လေးကိုဖိလိုက်မယ်ဒါဆိုရင်လက်ပုံစံလေးပေါ်လာပြီဒါဆိုရင်ကျွန်တော်ရဲ့ဒီ click လေးကိုဖိပြီးတော့ကိုကြိုက်လို့ရွှေ့လို့ရပါတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်ဒီမှာဒီရဲ့ artboard ပေါ့နော်ဒီ artboard 2ရဲ့အပေါ်မှာကျွန်တော်က design ဆွဲမယ်ဒီ artboard ကိုပဲအပြည့်မြင်ချင်တယ်ဆိုလို့ရှိရင်ဒီ artboard 2လေးကို select တစ်ချက်ပေးထားမယ်ပြီးလို့ရှိရင် control နဲ့ 0 နဲ့နှိပ်လိုက်ပါ control 0 မနှိပ်ရင်လည်းကျွန်တော် view တဲ့ကဒီမှာ fit artboard in window ဆိုတာရှိပါတယ်သူရဲ့ shortcut ကလည်း control 0ပဲဖြစ်ပါတယ်ဒါကဘာလဲဆိုတော့ကျွန်တော်ရဲ့ဒီ artboard ကိုဒီ size ပေါ့နော် screen အပြည့်ကြည့်တာပါပြီးလို့ရှိရင်ကျွန်တော်ဒီမှာဒီတစ်ခုကိုရွေးပြီးတော့ control 0နှိပ်မယ်ဆိုရင်လည်းဒီဘက်ဘေးက artboard ရဲ့ size အပြည့် screen မှာမြင်ရမှာဖြစ်ပါတယ်အဲ့တော့ပြီးကျွန်တော်တို့ဒါကိုဒီ artboard ရဲ့ size ကိုပြင်ရန်ဆိုလို့ရှိရင်ဒီဘက်အပေါ်ကဘာလေးမှာ
ဒါဆိုရင် width နဲ့ height နဲ့လာပြီးတော့ပြင်လို့ရပါတယ်ကျွန်တော်ဒီမှာ10လက်မစီပြန်ထားလိုက်မယ်ပြီးလို့ရှိရင်ဒီမှာ height ကိုလည်း10လက်မ keyboard ကနေ10လို့ရိုက်ထည့်လိုက်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီဘက်ဘေးကဒီ constraint width and height proportion ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်ထားမယ်ဆိုတော့ကျွန်တော်ရဲ့ width နဲ့ height နဲ့ကဘယ်လို change width ကို height ကို လိုက်ပြောင်းနေမှာဖြစ်ပါတယ်အဲ့ဒီကနေပြောင်းလို့ရတယ်လို့ကျွန်တော် artboard option တွေကနေသွားပြောင်းလို့ရပါတယ်ဒီမှာဘာလဲဆိုတော့ကျွန်တော်ဒီ artboard ကို select ပေးထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ artboard tool လေးပေါ်မှာ double click နှိပ်လိုက်တာနဲ့ artboard option လေးကြာလာပါပြီဒီမှာလည်းကျွန်တော်ရဲ့ artboard တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်လို့ရပါတယ်အဲ့ဒီမှာကျွန်တော်ရဲ့ width နဲ့ height တွေကိုဒီကနေလာပြီးတော့ change လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ artboard ရဲ့နေရာတွေကို x ဝင်ရိုးနဲ့ y ဝင်ရိုးကိုနေရာကြိုက်လို့ပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ artboard ကိုနည်းနည်းလေးရွှေ့ကြည့်လိုက်မယ်ကျွန်တော်ဒီမှာနံပါတ်တွေပြောင်းလိုက်တာနဲ့အပေါ်ကဒီမှာဘာတန်းလေးမှာလိုက်ပြောင်းနေမှာဖြစ်ပါတယ်ဒါကျွန်တော်ဒီဘက်က artboard option နဲ့ဒီပေါ်ကဘာတန်းလေးနဲ့ကအတူတူပဲလို့ဆိုလိုတာပါပြီးရင်ဒီမှာလည်းအဲ့လိုပဲဒီဘက်ကဒီ artboard ရဲ့ size တွေပြောင်းလိုက်တိုင်းဒီပေါ်မှာလည်းပြောင်းလိုက်ပြီးတော့ပြောင်းနေမှာပါအဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာပြောင်းမှဆိုလို့ရှိရင် okay နှိပ်လိုက်မယ်ဟုတ်ပြီပြီးလို့ရှိရင်ဘာရှိသေးလဲဆိုတော့ဒီဘက်အပေါ်မှာဒီ plus sign နဲ့ရှိပါတယ် new artboard ဆိုတာကတော့ကျွန်တော်ဒီမှာဒီ artboard တစ်ခုကို select ပေးပြီးတော့ new artboard ကိုနှိပ်လိုက်တာနဲ့သူ့ရဲ့ size အတိုင်းနောက်ထပ် artboard တစ်ခုကျလာမှာပါဒီမှာဆိုရင် artboard 3ဆိုပြီးတော့သူ့ရဲ့ size အတိုင်းပါနော်အဲ့တော့ကျွန်တော်ဒီ artboard လေးကိုဒီ larger size ဆွဲချဲ့လိုက်မယ်ပြီးလို့ရှိရင် new artboard ခေါ်လိုက်မယ်ဒါဆိုရင်သူနဲ့ size တူတဲ့ artboard တစ်ခုနောက်ထပ်ထပ်ပေါ်လာပါပြီအဲ့ဒီလိုနည်းလေးကျွန်တော်ရဲ့ artboard ကိုဆွဲလို့ရတယ်လို့နောက်ထပ်ဘယ်လိုရှိလဲဆိုတော့ကျွန်တော်ဒီဘက်ဘေးမှာကျွန်တော်ဒီ artboard ပေါ်မှာတင်မယ်နဲ့ artboard တူလေးရွေးပြီးတော့နောက်ကဒီလွတ်နေတဲ့နေရာမှာကာဆာလေးတင်လိုက်မယ်ဆိုရင်ဒီမှာ artboard ဆွဲမဲ့ပုံစံလေးပေါ်လာပါပြီအဲ့တော့ကျွန်တော်ဒါလေးကို click လေးဖိပြီးတော့ကိုကြိုက်တဲ့ width နဲ့ height ကိုမလာပြီးဆွဲလို့ရပါတယ်အဲ့ကျွန်တော်တို့ကဒီနှစ်ဖက်အညီလိုချင်တယ်ပေါ့နော် width နဲ့ height ကိုအညီလိုချင်တယ်ဆိုလို့ရှိရင် keyboard က shift key လေးကိုဖိပြီးတော့မှာဆွဲလိုက်မယ်ဆိုရင်ကျွန်တော်ဒီမှာနောက်ဆုံးယူခဲ့တဲ့ artboard အတိုင်းပေါ့နော်နောက်ဆုံးကျွန်တော်ဖန်တီးခဲ့တဲ့ artboard အတိုင်းသူက width နဲ့ height ကိုအသေးချိန်ပေးမှာပါကျွန်တော်ဒီမှာကြောက်ထားလိုက်မယ်ဟောဒီမှာဆိုကျွန်တော်ရဲ့ artboard တွေကဘယ်နှခုလဲဒီမှာ artboard ရဲ့နာမည်ကိုသူ့ရဲ့ထိပ်မှာတက်ပေးထားပါတယ်ဒါဆိုရင် artboard 1ဒါဆိုရင် artboard 2တော့ဒီ artboard ရဲ့နာမည်ကိုပြောင်းချင်တယ်ဆိုလို့ရှိရင်ဒီပုံမှာ double click နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ name ဆိုတဲ့နေရာမှာ artboard ကိုကိုကြိုက်တဲ့နေရာကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ artboard တွေကိုဘယ်လိုမျိုးထပ်ပြီးတော့ပြင်ဆင်လို့ရသေးလဲဆိုတော့ဒီမှာ properties panel လေးကိုဝင်လိုက်ပါကျွန်တော်ဒီ properties panel မှာပေါ်ဘူးဆိုလို့ရှိရင် window ထဲမှာwindow ထဲက property ဆိုတာလေးကိုဒီမှာဆိုရင်ဒီ property လေးကိုအမှန်ချစ်ပေးရပါမယ်ဒါမှကျွန်တော်ရဲ့ဒီ artboard တွေကိုပြင်ဆင်လို့ရမှာပါအဲ့တော့ပြီးကျွန်တော်ဒီမှာ property panel တွေကလည်းကျွန်တော်ရဲ့ artboard တွေကိုအသစ်ထပ်ဖန်တီးလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ဒီ artboard ကိုရွေးထားပြီးတော့သူ့ရဲ့ဒါဆိုရင် orientation ကိုလာပြီးချိန်လို့ရတယ်ပြီးလို့ရှိရင်သူ့ရဲ့ size တွေကိုဒီကနေလည်းလာပြီးချိန်လို့ရပါတယ်ဟုတ်ပြီးလို့ရှိရင်ဒီဘက်မှာ move outward with artboard ဆိုတာလေးရှိပါတယ်ဒါကဘာနဲ့တူလဲဆိုတော့ကျွန်တော်အပေါ်ကဒီ control bar လေးမှာဒီရဲ့ sign လေးနဲ့တူပါတယ်နောက်ဆိုရင် move copy outward in artboard ဆိုတာရှိပါတယ်ဒါကဘာလဲဆိုတော့ဒါလေးကိုအမှန်ချစ်ဖြုတ်ထားမယ်ဆိုလို့ရှိရင်ဥပမာကျွန်တော်ကဒီ artboard ပေါ်မှာ rectangle လေးတစ်ခုဆွဲလိုက်မယ်ဟုတ်ပြီ rectangle ဆွဲလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ artboard ကိုနေရာရွှေ့လိုက်မယ်ဆိုလို့ရှိရင်ဒီမှာ rectangle လေးကကြံခဲ့တယ်ကျွန်တော်ကအဲ့လိုမကြံခဲ့ခြင်းဘူးဒီ artboard နဲ့ rectangle နဲ့ကိုတကယ်ရွှေ့ချင်တယ်ဆိုလို့ရှိရင်ဒီမှာဒီရဲ့ဒီ move copy outward in artboard ဆိုတဲ့ sign လေးကို click နှိပ်ပြလိုက်ပါဒီမှာနှိပ်လိုက်တဲ့ဒီအောက်မှာအမှန်ကြီးလေးပေါ်လာမှာဖြစ်ပါတယ်ဒီကနေလည်းအမှန်ကြီးလေးချစ်ခဲ့လို့ရပါတယ်ဟောဗီဒီယိုလုပ်ပြီးဆိုတော့ကျွန်တော်ရဲ့ artboard တွေကိုဘယ်လိုနေရာရွှေ့ကျွန်တော် artboard ပေါ်မှာဆွဲထားတဲ့ shape တွေ design တွေက artboard နဲ့အတူလိုက်ပြီးပါလာမှာဖြစ်ပါတယ်အခုကျွန်တော်ဒီမှာဒီ artboard တွေကိုဘယ်လိုမျိုး array လုပ်လို့ရလဲဆိုတာကိုပြောပြပေးပါမယ်အဲ့တော့ order လေးဖိပြီးတော့ screen နဲ့ချုံလိုက်မယ်ပြီးရင်ကျွန်တော် artboard နောက်ထပ်ခေါ်လိုက်မယ်နောက်ဆိုရင် plus sign လေးနှိပ်ပြီးတော့ artboard တွေထပ်ခေါ်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ရဲ့ artboard တွေကဒီမှာဆိုရင်9ခုအဲ့ဒီ9ခုကိုဒီလိုမျိုးမထားခြင်းဘူးဒီအပေါ်အောက် down လိုက်ထားခြင်းတယ်ဆိုလို့ရှိရင်ဘယ်လိုမျိုးထား
လုပ်လို့ရလဲဆိုတော့ကျွန်တော်ဒီမှာ window ထဲမှာ Artboard ဒီ panel လေးကိုခေါ်ပါမယ်ဒီမှာဆိုရင် window ထဲမှာ Artboard ဆိုတာတွေရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်ဒီမှာ Artboard ဒီ drop down box လေးပေါ့နော် Artboard panel လေးပေါ်လာပြီအဲ့တော့ဒီအောက်မှာကျွန်တော်ဒီကိုလိုချင်တဲ့ Artboard ကို double click နှိပ်ပြီးတော့ကျွန်တော် Artboard တွေကိုတွားလို့ရပါတယ်ဥပမာဆိုရင်ဒီမှာဆိုရင် Artboard 2ပေါ့နော်ကျွန်တော် Artboard 7ကိုတွားချင်တယ်ဆိုလို့ရှိရင်ဒီဟာလေးကိုနှစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော် Artboard 7ကိုရောက်သွားမှာပါဟုတ်ပြီလို့ရှိရင်ကျွန်တော်ဒီ Artboard တွေကို arrange ပေါ့နော်စီကြည့်မယ်ကျွန်တော်ဘယ်လိုမျိုးပေါ်အောင်ထားလို့ရလဲဆိုတော့ဒီအောက်မှာဒီ Z ပုံစံလေးနဲ့ပေါ့နော် Z ပုံစံလေးနဲ့ arrange Artboard Artboard ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်ဒီမှာကျွန်တော်ဒီ Artboard တွေကိုပြင်ဆင်လို့ရတဲ့နေရာလေးပေါ်လာပါပြီဒီမှာဆိုရင်အပေါ်က layout ထဲမှာကျွန်တော် Artboard တွေကိုဘယ်လိုမျိုးသွားခြင်းလဲအပေါ်ကသွားခြင်းလဲဆိုလို့ရှိရင်ဒီဟာလေးကိုနှိပ်လိုက်ပါပြီးလို့ရှိရင် OK နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီမှာဆိုရင်1 2 3 4 5 6 9ဒီမျိုး Artboard တွေကိုမြင်ရမှာပါဟုတ်ပြီလို့ရှိရင်ကျွန်တော်နောက်တစ်ခုဒီမှာဆိုရင်ဒီ1 2 3ပြီးလို့ရှိရင်ကျွန်တော်ဒီ4ကိုသူ့ရဲ့အောက်မှာဆက်ဆင်းခြင်းလဲဆိုလို့ရှိရင်ဒီမှာဒီ Z ပုံစံလေးကိုနှိပ်လိုက်မယ်လို့ရှိရင်ဒီမှာဒီ column ကို3ထိရေးခဲ့မယ်ပြီးရင် OK နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီမှာ Artboard က3 Artboard 3ပြီးသွားပြီဆိုတော့ဒီအောက်ကိုသူကဒီမှာ Z ပုံစံလေး Artboard 4အောက်ဆင်းသွားတယ်ပြီးရင်5 6မှာဆိုရင်3ခုပြည့်ပါပြီဆိုတော့အောက်ကိုထပ်ဆင်းတယ်ဒါမျိုးပြောတာပါရောဒီ Artboard လေးကို size ပြန်ချိန်လိုက်မယ်ရှင်းသွားအောင်လို့ပြီးလို့ရှိရင်ကျွန်တော်ဒီမှာ Artboard တွေကို arrange ပြန်လုပ်ကြည့်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီ Artboard တစ်ခုနဲ့တစ်ခုဒီကြားထဲက spacing လေးကိုဘယ်လောက်ခြားမလဲဆိုတော့သတ်မှတ်ခဲ့လို့ရပါတယ်ဒီမှာဆိုရင် spacing ဆိုတာလေးရှိတယ်ဒါလေးကိုကျွန်တော်တို့ကတစ်လက်မလောက်ခြားမယ်ဆိုလို့ရှိရင်ပြီး OK နှိပ်လိုက်ဒါဆိုရင်တစ်ခုနဲ့တစ်ခုကြားမှာတစ်လက်မစီခြားသွားပါပြီဒီမှာဆိုရင်အပေါ်အောက်ကိုပြီးတိုက်တော့ Artboard တစ်ခုနဲ့တစ်ခုကြားမှာတစ်လက်မစီသူကခြားပေးလိုက်တာပါအဲ့လိုမဟုတ်ကျွန်တော်တို့ကဒီမှာဒီအောက်ကိုဆင်းမယ်ပြီးလို့ရှိရင်3ခုပြည့်သွားရင်ဒီအပေါ်ကိုဒါမျိုး N ပုံစံလေးပြန်တက်ချင်တယ်ဆိုလို့ရှိရင်ဒီ၄ရောက်ထဲမှာဒါလေးကိုရွေးပေးလိုက်ပါလို့ရှိရင်ကျွန်တော်ဒီနှစ်ခုစီပေါ့နော်ဒီ row ကိုနှစ်ခုသွားချင်တယ်ဆိုလို့ရှိရင်2ရွေးခဲ့မယ်ပြီးရင် OK နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီမှာ1 2 3 4သွားဒါမျိုးသွားပေးလိုက်တာပါဒါကတော့ကျွန်တော်ဒီ Artboard တွေစီစဉ်တဲ့အပိုင်းမှာကျွန်တော်ဒီ Artboard တွေအသစ်ခေါ်ချင်တယ်ဆိုလို့ရှိရင်ဒီအောက်က plus sign လေးနဲ့လည်းထပ်ပြီးတော့ Artboard တွေခေါ်လို့ရပါတယ်ဝေတာတော့ကျွန်တော်ဒီ Artboard တွေ arrange စီစဉ်တဲ့အကြောင်းပေါ့နော်လို့ကျွန်တော်ဒီ Artboard တွေကိုနေရာမျိုးဘယ်လိုမျိုးရွှေ့လို့ရသေးလဲဆိုတော့ဒီအောက်ကဒီ screen ရဲ့အောက် down လေးမှာဒီ Artboard နဲ့ဆိုင်တဲ့ဒီ option လေးရှိပါသေးတယ်ဒီမှာဆိုရင်ဒီဘက်ကဒီ previous ဆိုတဲ့အများလေးကိုတစ်ချက်နှိပ်လိုက်ရင်ဒီမှာဆိုရင် Artboard 7ကိုရောက်သွားပြီပြီးရင်ဒီဘက်ကိုထပ်နှိပ်လိုက်ရင် Artboard 6ပြီးရင်ဒီဘက်ဘေးကဒီမြားတန်းပေါ့နော်ဒီ first ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီပထမဆုံး Artboard ကိုရောက်သွားမယ် Artboard 1လို့ရှိရင်ဒီဘက်ကနောက်ဆုံး Artboard ကိုတွားခြင်း last ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒါဆိုတော့ဒီ Artboard 8ပေါ့နော်ဒါဆိုရင်နောက်ဆုံး Artboard ကိုပြန်ရောက်သွားမှာဖြစ်ပါတယ်အဲ့ဒီရဲ့နံပါတ်လေးတွေကနေလည်းကျွန်တော်တို့တွားခြင်းတဲ့ Artboard ကိုတွားလို့ရပါတယ်ဒီလိုနည်းလေးနဲ့ကျွန်တော်ရဲ့ Artboard တွေကိုနေရာရွှေ့လို့ပြောင်းလို့ရပါတယ်အဲ့တော့ကိုစိတ်ကြိုက် Artboard တွေကိုနေရာချခြင်းနဲ့ဆိုရင်လည်းဒီ Artboard 2လေးယူပြီးလို့ရှိရင် Artboard လေးတွေကိုဒါမျိုးကိုစိတ်ကြိုက်နေရာကိုဆွဲပြီးတော့စီစဉ်လို့ရပါတယ်လို့ရှိရင်ကျွန်တော်ဒီ properties panel ထဲမှာလည်းကျွန်တော်ရဲ့ Artboard တွေကိုဒီမှာ rearrange all နှိပ်ပြီးတော့ Artboard တွေကိုဆွမ်းနာဒီပြန်ပြီးတော့ arrange စီစဉ်လို့ရပါတယ်ဒါလေးကိုနှိပ်လိုက်ကျွန်တော်ဒီမှာ Artboard တွေကိုကိုကြိုက်တဲ့နာမည်ကိုပေးလို့ရပါတယ်။အဲ့မှာဆိုရင် Artboard 1ဆိုတဲ့ဒီထဲကနေလဲဒီမှာဆိုရင်ကျွန်တော်ရဲ့ Artboard လေးကနာမည်ပြောင်းသွားပါပြီ။ Okay ဒီဗီဒီယိုလေးကတော့ကျွန်တော်ဒီ Illustrator သုံးတဲ့အခါမှာဒီအရေးပါတဲ့ Artboard အကြောင်းကိုရှင်းပြခဲ့တာဖြစ်ပါတယ်။ကျွန်တော်နောက်ဗီဒီယိုတွေမှာဒီ shape တွေဆွဲတဲ့အကြောင်းတွေကိုရှင်းပြပေးသွားမှာပါ။ဒီနေ့ဗီဒီယိုလေးကလည်းလောက်ပါပဲ။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။